ရှမ်းပြည်နယ်အစီဘက်မှာတည်ရှိတဲ့မိုင်းတုံမြို့လေးဟာရှမ်းစော်ပွားရေးလက်ထက်တော်ကဒီချောင်းလေးကိုအမိပြုပြီးတော့ဒီနမ်တွန်းတစ္ဆာရေးတောက်တဲ့မြို့ဆိုပြီးတော့အမိခေါ်ရနေပြီးတော့ဖြည်းဖြည်းနဲ့မိုင်းတုံဆိုပြီးတော့ဖြစ်လာပါတယ်ဒီမြို့လေးမှာဆိုရင်ရှမ်းတိုင်းသားတွေနဲ့လောက်တိုင်းသားတွေအခြားတိုင်းသားတွေစုပေါင်းနေတဲ့မြို့လေးမြို့ဟာကျော်ပေါင်း114ရွာရှိပြီးတော့လူကြီး9000ကျော်တော့နေထိုင်တဲ့မြို့ဒီမြို့ဒီလမ်းဒီနေရာဒီဘက်ကိုသွားရင်ကျွန်တော်တို့မိုင်းဆက်နဲ့တာချီလေးကိုသွားရလမ်းဒီဘက်ဆိုရင်ကျွန်တော်တို့ BB1 ကိုသွားရလမ်းဒီဘက်မှာဆိုရင်တောင်ကြီးဘက်ကိုသွားရလမ်းဖြစ်တယ်ဒီမြို့ကလမ်းဆုံကျတဲ့နေရာလေးတည်းဖြစ်တယ်ပေါ့နော်လွန်ခဲ့တဲ့20ကျော်လောက်ကဒီမြို့လေးကဒီလိုလမ်းတွေဆုံနေတဲ့အတွက်စီးပွားရေးအခြေအကျခဲ့တဲ့မြို့လေးတွေဖြစ်ခဲ့တယ်ဒီမြို့ကဒေသခံတွေကတော့နေဆက်ခိတ်ဖြစ်တဲ့ BB1 ပြန်လည်ဖွင့်လို့ရှင်စီးပွားရေးခွင့်လန်းကောင်းလေးကျန်းမာရေးခွင့်လန်းကောင်းလေးလူမှုရေးခွင့်လန်းကောင်းလေးပြန်လည်ရရှိလာမယ်လို့ညွှန်လင်းနေတဲ့မျိုးလေးမျိုးလေးဖြစ်ပါတယ်။ရှမ်းပြည်နယ်ရှေ့ပိုင်းမိုင်းတုံမျိုးနာတဝိုက်ကဒီနေရာဒီတောင်တန်းပေါ်မှာနေထိုင်ကြတဲ့တိုင်းသားတွေရဲ့ခက်ခဲတွေသူတို့ဘာတွေညွှန်လင်းနေကြလဲ။သူတို့ရဲ့လူမှုဘဝလူနေမှုဘဝတွေကိုဒီတစ်ပတ် DVB ရဲ့ဒုတိယမြေစီစဉ်မှာတင်ဆက်ပေးမှာဖြစ်ပါတယ်။ทำกาตั้งนานก็ကျွန်တော်ကိုကျွန်တော်ခဏစီစဉ်ချန်နယ်လေးပေါ့ပဲဆို freelance channel လေးပဲအာကျွန်တော်လုပ်နေတာကျွန်တော် freelance freelance လုပ်မယ်ဆိုရင်တွေးခေါ်နေကျွန်တော်လုပ်တာပေါ့ The number you have dialed မြန်မာလာဟိုချစ်ကြည်ရဲ့ဒရာပိုင်တဲ့နေရာအငင်းပွားမှုမှာမြန်မာပိုင်တဲ့အချမ်းမှာကြားရောက်နေတဲ့ဒရာတန်ဖိုးကိုပေးရောက်လိုက်တဲ့အတွက်မကြခင်နှစ်နိုင်ငံတရားဝင်ဖြတ်တန်းနိုင်ဖို့ MOU ထိုးဖို့ရှိနေပါတယ်ကိုဆက်သတင်းပေးပို့ထားပါတယ်ရှင်လာဟိုနိုင်ငံနဲ့ဆက်တွေ့ထားတဲ့နှစ်နိုင်ငံတစ်ခုကြီးရဲ့ချစ်ကြည်ရဲ့ဒရာဖြစ်ပါတယ်ဒီကတော့ရုံးသူငါချင်းတွေကတော့အစ်ကိုစီလာကိုခွင့်ချက်ပေးပါဘယ်။ဟုတ်ကဲ့ဒါပဲတော့ကောနော်။သူကတော့ရှမ်းပြည်နယ်အစီဘက်ကသတင်းတွေကိုတင်ဆက်ဖော်ပြပေးနေတဲ့သတင်းတော့ကိုစစ်ပါ။ဒီတစ်ခါကျွန်တော်ရွေးချယ်ထားတဲ့မိုင်းတုံမျိုးနီတဝိုက်ကတိုင်းသားနေရာတွေကိုရောက်ဖို့အတွက်သူကအဓိကကူညီပေးမှာပါ။ဒီဒေသမှာပဲကြီးပြင်းခဲ့တဲ့သူစီမှာကျွန်တော်တို့ပြောပြကြတဲ့ဇာတ်တွေအကြောင်းအရာတွေအများအပြားရှိနေမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်မြန်မာနိုင်ငံရှေ့ဘက်ချမ်းထိုင်းမြန်မာနယ်စပ်မြေအမှတ်1နဲ့အနီးဆုံးမြို့ကတော့ဒီပုံမှန်ကျင်းမြို့ပဲဖြစ်ပါတယ်ဒီပုံမှန်ကျင်းမြို့ဆိုတော့အဓိကထိုင်းနိုင်ငံရဲ့အနေနဲ့ချင်းထိစပ်နေတဲ့နယ်စပ်မြို့ตัวမျိုးပေါ်မှာတော့ဌာနဆိုင်ရာကိုအုပ်ချုပ်ပြီးတော့ပါတော့ဒါမျိုးပေါ်မှာတော့အာဏာတက်ရောက်တာအစိုးရလို့ပြောလို့ရတယ်အဲမျိုးပေါ်ပတ်ဝန်းကျင်မှာရှိရဲ့ကျွေးရတော်တော်များများကိုထိန်းချုပ်ထားတာတော့ဒီဝတောင်ပိုင်းယူရိုပဲစီတောင်ပိုင်းပေါ့တောင်ပိုင်းကထိန်းချုပ်ထားတယ်လို့ဒါကျွန်တော်သိရတယ်ကျွန်တော်တို့ဒီပုံမှန်ကျင်းမျိုးဒေသအနီးတစ်ဝိုက်ကိုသွားဖို့အတွက်တာဝန်ရှိတဲ့သူတွေနဲ့ဆက်သွယ်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့၃ရက်မြောက်တဲ့နေ့ထိကျွန်တော်တို့အကြောင်းပြန်ချက်မရတဲ့အတွက်ဒီတိုင်းပဲခီးဆက်ခဲ့ရပါတယ်။ဒီကိစ္စမှာတော့ရှမ်း၊လီစု၊အခါနဲ့ဝါလူမျိုးတွေ
များဆုံးနေထိုင်ကြပါတယ်ဒီဒေသမှာအိနီချင်းနိုင်ငံခြားအရေးပါတဲ့တောင်စွဲတောင်ထိပ်တွေပေါ်များလာတဲ့တောင်တန်းတစ်ခုရှိနေပါတယ်အဲ့ဒီတောင်တန်းကိုတော့ဒေသခံတွေကကျဲဟင်းကားဒီတောင်တန်းလို့ပဲခေါ်ကြပါတယ်ပြီးခဲ့တဲ့ဆယ်စုနှစ်တွေတုန်းကတော့ဒီတောင်တန်းပေါ်မှာတနက်တန်တွေစုညံနေခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီဟာအဖွဲ့အစည်းရောက်လာတဲ့နောက်ပိုင်းမှာကိုကျွန်တော်တို့ဒီမိယာပြဿနာတွေအဓိကပဲဗျဒီဒီကျွန်တော်ရာတယ်ဆိုတော့ကျွန်တော်တို့ဒီဖက်ရှမ်းနေရာကြတော့အရင်တော့ကတော့ကျွန်တော်တို့ရှေ့ပြောင်းတောင်ရာတယ်လေနော်တူးကိုဟောဒီတောင်ရာ၄၅နေရာလောက်ကြတော့ဗောနော်အလဲကြလေကျွန်တော်မျောမြစီမခန်းအောင်ဆိုဒီနေ့ဒီနေရာလောက်နောက်နေ့ဟိုမှာအဲ့လိုဗောအဲဝါတွေရောက်လာတော့ကျွန်တော်တို့မလုတဲ့နေရာဆိုသူတို့ဝင်လို့တော့ဗောကျွန်တော်ဥစ္စာပါဆိုလဲမင်းတို့မလုပ်ဘူးဟောဆိုတော့ယူသွားပြန်ယူလဲမရဘူးသူတို့ကလက်နဲ့ရှိလေကျွန်တော်တို့ကလက်ဗလာပဲရှိတာဟောเนาะတွေတယောက်ဘူးဟာမရှိဘူးဟာတယောက်ဘူးမရှိလို့ဆိုလို့ကြာအမ်ကျွန်တော်တို့တော့ဥပဒေပုံထဲမှာနေရတာဟောညာเนาะဒါပေမဲ့သူတို့ကကြောင့်ဥပဒေရဲ့အပြင်ဖက်မှာလဲသူတို့ကတနက်နဲ့တည်းပဲသူတို့ရွာထဲမြို့ထဲလာလဲတနက်ကင်ဝင်လာတာဟောဟောသူတို့နဲ့ကျွန်တော်နဲ့အတူတူနေရမယ်ဆိုရင်တော့ဥပဒေအောက်မှာအတူတူနေရတယ်ဆိုရင်နေလို့ရပါတယ်ဘယ်လိုမျိုးရှိပြောတော့ဘွားတိုင်းရင်းသားတွေကတော့2000ပြည့်နှစ်တဝိုက်မှာမြမတက်ဘရော်နဲ့တိုင်းရင်းသားလက်နဲ့ကင်နေကြဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ဆက်ဆက်ပြီးရောက်လာတာလို့ပြောကြပါတယ်အဲ့ဒီလိုနေရာပြောင်းရွှေ့မှုတွေနောက်ပိုင်းလက်ရှိအချိန်မှာတော့လူဦးရေနဲ့စိုက်ပျိုးမှုကိစ္စဟာအဲ့ဒီဒေသအတွက်လူပြောများတဲ့ကိစ္စဖြစ်လာနေပါတယ်ဘင်းကင်းတွေရှိခဲ့တယ်လို့သတင်းထွက်ခဲ့တဲ့ဒီနေရာမှာတော့လက်ရှိအချိန်မှာရာဘာတော့တွေနဲ့ပြည်နေတာပဲတွေ့ခဲ့ရပါတယ်ရာဘာလုပ်ငန်းဟာဒီဒေသရဲ့အဓိကစီးပွားရေးတွေကတစ်ခုဖြစ်ပါတယ်ဘွားတိုင်းရင်းသားတွေအများဆုံးနေထိုင်ကြတဲ့ရွာတွေကိုကျွန်တော်တို့သွားကြည့်ခဲ့ကြပါဗျ။အဲ့ဒီမှာကံကောင်းထောက်မစွာနဲ့ပဲကျွန်တော်တို့ဘွားအလူပွဲလေးတစ်ခုကိုလေ့လာဝင်ရခဲ့ပါတယ်။အကြောင်းစတဲ့တဲ့ကလေးတွေအတွက်အလူပွဲလုပ်ပေးရလို့ပြောပါတယ်။ဒီမမလားဒီမမအဲမမမနာဒီမမကကုန်ဝါကောမင်းနော်နေရဒီဟာသူတို့ဆက်ရှင်နေရှိပါပြီဒီရွာတဲတာအဓိကတော့ဝါနေတယ်သူပြောတော့အင်ချီရှောက်အောင်လို့ရှိရပြောတာအော်မင်္ဂလာပါဘလို့ပြောလဲလေကမ္ဘာတဲ့ကမ္ဘာတဲ့မိုက်ဆုံလေးလို့ဆရာကတပွန်မှာမိုက်ဆုံနေကမ္ဘာတဲ့ဘာကြည့်ရတင်းပစုံတင်းပစုံတင်းပစုံမိုက်ဆုံကမင်္ဂလာပါရှက်လို့ဆိုရင်မင်္ဂလာပါဝါလို့ဆိုတင်းပစုံပဲတင်းပစုံတင်းပစုံတင်းပစုံပစုံတင်းပစုံနဲမန်လာတော့မန်လာတင်းပစုံလုံးမှမလဲမောသူတို့သူတို့တန်တော်ဘိုးဘန်ဘန်မလဲဆုံးခဒီမဆုံးဟောမရှမ်းလို့မိုက်ဆုံးခဆိုရင်မိကလာပါဟောညိုနိုင်ငံပြနေခရမီရှိကောဆောက်ကောဘမီရာခင်ပြောဟဲ့တိန်ကိုကလေး10ရောက်ရှိရင်လည်းရှိရဲ့ရောက်20ရှိရင်လည်းရှိရဲ့ပတ်ဆန်းနှင်းနေပို့ဟောပုန်ပါဆန်းနှင်းဝန်ကာလို့ကောင်းသူတို့ကလုံးခဲ့တဲ့ session တွေကဒီဟိုရောက်လာတာရောက်လာအောင်ကအတိန်ရောင်ဝန်းနှစ်ယောက်နှစ်ယောက်နဲ့ရောက်လာတာအဲသူတို့နေတာပန်ဆန်းဟိုအပေါ်ဘက်မှာနေကြတာနေကြရင်မှဒီမှာရောက်လာအခုဒီမှာရောက်တော့အခုမှကလေးတအားများလာတာလေနေရတာစင်ပြေးလားရာသီဥတုတို့ဒီဆိုက်ရပြိုးရတော့နေကာရင်နာဟိထိုင်ရမန်လီယောဟာလီယောမယောယောလို့မှာကယောယောမန်လီဖုတ်ဆောင်ဆောင်အာနမန်ပြေးဖို့လည်းပါတယ်အာဆိုက်ပြိုးရတာစင်ပြေးတယ်တဲ့အယုံကောက်ကမှသူတို့ကြံဆိုင်တာတဲ့ကြံဆိုင်တော့အခုကဒီဘက်ကိုရောက်တော့စပါးဆိုင်တယ်ပြောင်းမှုဆိုင်တယ်အဲပြောင်းရသုလည်းကောင်းတယ်တဲ့ဆန်ထွက်လည်းကောင်းတယ်တဲ့ပြောင်းမှုမင်းတို့တော့ဝါလူမျိုးတွေရှိရပါတော့အကြပဲဘာလူမျိုးတွေရှိတယ်ဒီပန်ဝဲရှင်မှာဘာလူမျိုးတွေဒီဟင်းဘာနဲ့မိဝါလေးကမိမိထံဆန်ကောမဆာလာဟုရှိရတဲ့
เราแต่งเสื้อมีน้ำโอ้ป้าป้ามาป้ามาเรียลาวหนุ่มอยู่ในชีเร่ดิป้ามาว่าในชีเร่ดิเฮ้ยเนาะเดี๋ยวมาอีเจนเนี่ยไอเด็กเจ้าก้องเนี่ยเนี่ยตัวอะไรมาเจ้าก้องเนี่ยเฮ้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 ยเฮ
ဆန်စပါးကိုစားတော့ဖိုးလောက်ပဲဆက်ပြိုးကြပြီးတော့ကျက်တုံပြူနဲ့ပြောင်းကိုစီဝါရေးရဆက်ပြိုးကြပါတယ်အခုမြင်နေရတဲ့တောင်ရဆိုက်ခင်းတွေဟာတစ်ချိန်တုန်းကကျွန်းမင်တွေတစ်မာပင်တွေအများအပြားရှိခဲ့တဲ့တစ်တောနေရာတွေလို့ဒေသခံတွေကပြောပါတယ်ဒီလိုနှစ်နိုင်ငံကူးလူဆက်ဆံမှုတွေရှိတဲ့နေဆက်မျိုးလေးပုံပါခြင်းမှာကျမအေးဆိုင်ရာကိစ္စတွေအတွက်စိတ်ပူပန်နေသူတယောက်ရှိပါတယ်။သူကတော့ဒီပုံမှန်မျိုးလေးရဲ့ကျမရေးမှုပါ။ကျွန်တော်တို့တူပြီတူပြီအဖွဲ့တွေကိုစင်းတဲ့အတူဒီမျိုးလေးရဲ့ကျမရေးအခြေအနေတွေကိုမြေမြန်ခဲ့ပါတယ်။ကလေးမွေးပါနုံနဲ့လူလေးဈာကလမ်းတွေဟုတ်ပါလေခင်ဗျာ။အာအဲကလေးမွေးဖွားနှုံးကျတော့တစ်ချိန်လုံးကတော့တော်တော်လေးများခဲ့တယ်ပေါ့အခုလည်းများတော့မှာပဲများတဲ့ကဟုတ်ကဲ့အထူးသဖြင့်တော့တိုင်းရင်းသားတွေပေါ့နော်ကျွန်တော်တို့တထူးသဖြင့်တော့ဝါဒေတာမှာအများဆုံးပေါ့နော်ဝါဒေတာနဲ့လာဟုလည်းများပါများလာရှိပါတယ်ရှမ်းတော့အဲ့လောက်မများပါဘူးအဲ့ဒီမှာကလေးမွေးဖွားနှုံးများတယ်လို့ပြိုရွယ်သူမွေးဖွားနှုံးကလည်းအများများပါတယ်အတချို့ဆိုလို့ရှိရင်ကျွန်တော်ကွင်းစင်းပြီးကြောင်းကြည့်တဲ့ခါမှာဘယ်လောက်ထိရှိတုံးဆို12ယောက်ကနေ13ယောက်14ယောက်ထိရှိပါတယ်ဒါကလေးမွေးဖွားနှုံးအများများလာရှိပါတယ်ဟုတ်ကဲ့ဗျာအမေတယောက်ကနေပြီးတော့ကလေးစနေယောက်လောက်မွေးထားတာလည်းရှိပါတယ်ဟုတ်ကဲ့အဲ့ဒါဘာကြောင့်မို့လို့အဲကျွန်တော်တို့ကျမ်းမာရေးဌာနရဲ့ယူဆချက်ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဟိုသူတို့ကျမ်းမာရေးအသိပညာအနည်းမှုပေါ့နောက်တစ်ခုကကလေးတယောက်နဲ့တယောက်မှာကျွန်တော်တို့နှစ်နှစ်ချားမယ်ဆိုတာလေးဆိုတော့သူတို့မသိတာလေးတွေရှိတယ်နောက်သားသက်ချားစီသုံးတတ်တာမသုံးတတ်တာလေးတွေလည်းရှိတယ်လို့တစ်ဖက်ကဟိုစီးပွားရေးအခက်ခဲတွေကြောင့်မို့လဲဒါပါနိုင်တယ်ဟုတ်ကဲ့အဲ့မှာသားသက်ချားစီကြတော့သူတို့လက်ခံဟုတ်ကဲ့အခုချိန်အထိအောင်ကတော့ကျွန်တော်တို့အခုအရင်တော့ကနဲ့ဆိုင်တော့အခုတော့လက်ခံလာတယ်လို့ပြောလို့ရပါတယ်အဲ့တော့ဒီတရားကသူပထမနဲ့သူပစ္စည်းပြန်ဝယ်စားတော့ဒီကယူရပစ္စည်းပဲနေအောင်မမပြရကြတော့ဝေးရယူလာမယ်လို့ကျွန်တော်တိတ်ပြီးတော့အဓိကအဆုံးကကုန်စင်းနှုံးတွေဈေးကြီးလို့အဲ့လိုပဲလေမကြမ်းတာဝယ်စားရတယ်ကိုထွက်ရတယ်ခိုက်ဘူးပျောက်မိုးဆက်ဆက်လာချပါဆိုင်သေးတယ်ပျောက်မိုးဆက်တယ်မှာစပားဆက်စပားစားဖို့ပဲဆက်တယ်စပားကြောင့်မျက်နှာဆက်လေးရောင်းလို့မရရောင်းတဲ့နေရာမရှိဘူးဝယ်တဲ့လူဘောမရှိတာဒီဘက်ကြောင်ဖြစ်နေတယ်ဟိုဘက်ယူရီးယားနေပြီဟိုဘက်ဝင်သွားရင်တော့ဝယ်တဲ့လူရှိတယ်ဒီကခိတ်ကမပြီးထွက်အောင်လည်းတော့အဲဒီဘက်မှာနေတဲ့လူမျိုးစုဆိုတော့လီရှောတို့ပါပဲမြင်မြင်ဟိုဟာအဝတွေပေါ့တော့လောက်တယ်ဘာကိုကိုွယ်ကြဒီဘက်ကြောင့်အများဆုံးကတော့ခရစ်ယာန်ကိုကိုွယ်တယ်ဗုဒ္ဓဘာသာနဲ့စားတော့နည်းတယ်ကွာအဲဗုဒ္ဓဘာသာဆိုရှင်တော့ပမာရှိမယ်ရှမ်းရှိမယ်အဲ့လိုမျိုးပေါ့ဟိုရန်ရောဟိုရန်လည်းဒီလိုပဲရှမ်းအဖွဲ့တွေကတော့ဗုဒ္ဓဘာသာကြီးပဲစိတ်ခရစ်ယာန်စိတ်မျိုးရှိလို့လူလီရှောတွေများလာဒီဘက်မှာဒီရှော့ကဒီနောက်ခွေမှာအင်ချီ300လောက်ရှိတယ်ဒီဘက်ပိုင်းဆိုဒီရှော့များဆိုဒီတွေပါပဲစုံနေတော့ဒီဘက်မှာနေရတော့လူမျိုးစုံနေဘာဘာလူမျိုးတွေရှိမလဲအခါရောရှိလားအခါတိတ်မရှိဘူးလာလို့ရှိရင်ဒီရှော့ပလောင်ဝရှမ်းပမာတရုတ်လောက်နှကုံမှုပဲရှိတယ်ဒီမှာဝေးတယောက်လည်းရှိတယ်ဒီပုံမှာကျွန်မတို့ရှိတယ်တရုတ်နှစ်ယောက်သုံးယောက်ရှိတယ်ဒါပေမဲ့တရုတ်နဲ့ရှမ်းနဲ့ရောကုန်တယ်ရှမ်းတရုတ်တွေရှိတယ်ကျန်တယ်တော်နိုင်တဲ့လူများတဲ့လူကအမျိုးများစွာအဲ့တဘောဖြစ်တယ်စစ်ဘုဆောင်ဝတ်ထားတဲ့လူတွေကတောင်အားလုပ်ငန်းလုပ်ကင်နေတာကိုကျွန်တော်တို့မြင်ခဲ့ရပါတယ်ဒါအပြင်မြို့ရဲ့လမ်းမတွေပေါ်မှာတရက်တွေပူစီနဲ့သွာလာနေကြတဲ့လက်နက်ကင်တွေကိုလည်းတွေ့ခဲ့ရပါတယ်မြို့ကတွေမှာမရှိတဲ့အုတ်ချုံမှုစနစ်တွေကဒီဒေသမှာရှိနေပါတယ်
တံကာတံလာကနေရှိပိုင်းอ่ะဒီမိုင်းတို့မျိုးရောက်လာပါเนาะမိုင်းတို့မျိုးတွေကဘယ်လိုလဲပေါ့เนาะမိုင်းတို့မျိုးဆိုတာဟိုမြောက်ဝူးရဲ့လူတွေတိပါအောင်ဘယ်လိုဘယ်လိုလေးလဲဆိုတာဆက်ပြောပြပါဦးခင်ဗျโอเคဟိုကျွန်တော်မိုင်းတို့မျိုးဆိုတော့ကျွန်တော်တို့ဒီဟောပေါ့ရှမ်းပြည်နယ်ဒီအရှေ့ပိုင်းပေါ့မှာကျွန်တော်တို့ဒီယူရီးယားနေဆက်မျိုးတစ်မျိုးလို့ကျွန်တော်ပြောလို့ရပါတယ်နေဆက်နဲ့မျိုးဟောနေဆက်နဲ့ကျွန်တော်တို့52မိုင်းလောက်တော့ဝေးပါတယ်ဗျဟုတ်ကဲ့ပါအဲကျွန်တော်တို့မိုင်းတုံမျိုးလေးဆိုတော့တချင်ကတော့အသွားလာတော်တော်ခက်ခဲတဲ့ဒေသလေးတစ်ခုပေါ့နော်ရှမ်းပြည်နယ်အရှေ့ပိုင်းရဲ့အစွန်ဖြားဒေသလေးတစ်ခုဖြစ်တယ်။မြေပြန့်နေပြီးတော့တောင်ပေါ်ဒေသများတဲ့မျိုးလေးတစ်ခုဖြစ်တဲ့အပြင်ကျွန်တော်တို့မျိုးလေးကလည်းအပြင်ကနေကြည့်မယ်ဆိုရင်ဒေဦးပုံစံမျိုးလေးတစ်ခုဖြစ်ပါတယ်။မျိုးလေးကရှေလျားပြီးတော့ရှေမျိုးလေးရှိပြီးတော့ပြန့်အကျဲနေပြီးတော့မျိုးရှေလေးပဲထိစောက်ထားနိုင်တဲ့မျိုးလေးတစ်ခုဖြစ်ပါတယ်။ဟုတ်ကဲ့တောင်ပေါ်မျိုးလေးပါအဲမိုင်းတုံမျိုးဆိုတာကတော့ကျွန်တော်တို့ဟိုအရင်တော့ဟိုရှမ်းစော်ဘွားကြီးလက်ထက်ကပေါ့နော်ဟိုကျွန်တော်တို့ဒီပေါ်ထောင်ဝန်းပေါ့နော်ဒီမိုင်းပန်စော်ဘွားကြီးမိုင်းပန်စော်ဘွားကြီးနဲ့ညီကို၃ယောက်ကကျွန်တော်တို့ဒီဘက်ဒီသားကိုသူတို့လက်မြေတိရှာရင်းနဲ့ရောက်လာတယ်ပေါ့နော်အခုကျွန်တော်တို့အခုဟိုဘက်မှာဟိုမိုင်းတုံနမ်တုံဒီချောင်းလေးပေါ့နော်ဒီရေချောင်းလေးကိုဆွဲပြုတ်ပြီးတော့မှဒါကနမ်တုံနဲ့ခေါ်ရလေနောက်ပိုင်းကျွန်တော်မိုင်းတုံဆိုတာမြို့လေးတည်ပြီးတော့သူတို့ဖြစ်လာတာပေါ့တကယ်ပင်မသူတို့ကဖြစ်တာကိုဘက်ကဝန်းနားရွာဆိုတဲ့နေရာကသူတို့စပြီးတော့တည်ခဲ့တဲ့နေရာလေးပေါ့ကျွန်တော်တို့ဒီမိုင်းတုံကတော့နောက်ပိုင်းမှာတူးချဲလာတဲ့နေရာပါအေးနံပါတ်ပြောင်းလာတာမိုင်းတုံမြို့မှာဘလိုတိုင်းနာတွေတို့နေတယ်ဟုတ်ကဲ့ဗျာမိုင်းတုံမြို့မှာတော့များသောအားဖြင့်ကတော့ဟိုရှမ်းနဲ့လာဟုကတော့အများဆုံးနေပါတယ်ဗျာဒီမြို့လေးကကျွန်တော်တို့ရောက်စဉ်ကာလတုန်းကဆိုလို့ရှိရင်ပမာဆိုတာတိတ်မရှိပါဘူးရှမ်းအများဆုံးပဲရှိပါတယ်အဲ့တော့ရှမ်းရဲ့နောက်အခုကျတော့တောင်ပေါ်ဒေသကနေလာဟုတွေကသူတို့ဥသာပွင့်လင်းဥသာပေါ်မြင်သာလာတဲ့ခါမှာကျွန်တော်တို့အောက်မြေပြန့်တွေကိုဆင်းလာတယ်မြို့နာကတ်လာတယ်အဲ့ဒါကြောင့်အခုဆိုရင်ရှမ်းနဲ့ဥသာလာဟုကအများဆုံးဖြစ်ပါတယ်ခင်ဗျအဲ့လိုမျိုးမှာဗာစီဝါရေးရှိမှာစာအော်မိုက်တိုမြို့မှာတော့အဓိကတော့ချစ်တွန်လုပ်ငန်းတွေလုပ်တာများပါတယ်ဆိုတော့လူလူစီးပွားရေးရချစ်တွန်လုပ်ငန်းလုပ်တယ်ဂျာနာလီကတော့ဟိုတနေတပိုင်ပေါ့ချစ်တုံဆိုင်လားချစ်တုံဆိုင်တယ်ဟုတ်ကဲ့ချစ်တုံသူဆိုင်ပြီချစ်တုံဖြူပေါ့အဓိကတော့ဆိုင်ပါလေရလာတယ်ချစ်တုံမြို့ကြောဘယ်လိုလဲဟိုချစ်တုံပြူတွေသူကကြတော့သူတို့တစ်ဖက်နိုင်ငံကိုပေါ့နော်သူတို့ဈေးတစ်ဖက်နိုင်ငံဈေးကောင်းပြီးတဲ့အချိန်ကြတော့လဲသူအဆင်ပြေကြတယ်ပေါ့တော့ဈေးမကောင်းတဲ့ခါကြလို့ရှိရင်အဆင်ပြေကြဘူးပေါ့နော်ဒီနေ့ကတော့အရှုံးနယ်လို့ကြားရပါတယ်ဝဲမဲ့လူတော်မရှိဘူးလို့သိရတယ်ဟုတ်ကဲ့ငွေကြီးကြတော့ဘယ်ငွေကြီးတုံးလဲအဲကျွန်တော်တို့ဒီမိုင်းတုံမြို့ပေါ်မှာတော့မြန်မာငွေကိုကြက်ကိုပဲတုံးကြပါတယ်ဒါပေမဲ့ကျွန်တော်တို့ဆက်ဆက်နေတဲ့နာကောင်းမှုတို့ပုံမှန်ကျန်တို့ကြတော့ပတ်ငွေတုံးကြပါတယ်အဲ့တော့လျှက်စစ်မီးကတော့ကျွန်တော်တို့ကိုတူကိုထားလောက်ထားတာတော့ရှိတယ်နောက်ဟိုအစိုးရစီစဉ်ပေးထားတာ EPC ရှိတယ် EPC ကလည်းတရက်ကိုသူက3နာရီပဲပေါ့နော်ညနေ6နာရီကနေည9နာရီဒီ3နာရီပုံမှန်တော့သူတို့ပေးတယ်ဒါပေမဲ့ဟိုမိုးရွာတဲ့အချိန်တို့လေပြင်းတိုက်တဲ့အချိန်တို့ကြရင်တော့ဒါကိုဆက်အနေထားပေါ်ရေခုနမီးလိုက်နေတဲ့နေတာအချိန်ကြီးပေါ်မူတူတော့မှဒါပြတ်တောင်းတာပြတ်တောက်တာတော့ရှိပါတယ်။နောက်ကိုရူကိုရက်လောက်ထားတဲ့လျက်ဆက်ရလျက်ဆက်ကြတော့လေခုနလိုပေါ်ကျွန်တော်တို့ຫນွေပိုင်းမှာရီရရှိမှုနေတဲ့အခါမျိုးကြရင်လေဒါမီးပေးနိုင်တဲ့အချိန်ကြီးနည်းနည်းလေးနေသွားတာပေါ့နော်။ဒီမှာဒီခွင့်လန်းဘယ်လိုမျိုးရှိလဲ။အဲကျွန်တော်တို့ဒေသတွေမှာလူငယ်တွေအခွင့်လန်းတော့တော်တော်လေးနေပါတယ်ဗျ။နေပါဆိုတော့ခုနကျွန်တော်ပြောလို့လို့ဒေသကမဖွင့်မျိုးတဲ့ဆိုတာ24နိုင်မိမိမရရှိတဲ့အတွက်ကြောင့်ဆက်ယုံအလုပ်ယုံနေမရှိဘူးမရှိတဲ့ကြောင့်ဒီလူငယ်တွေကပညာတတ်ပေမဲ့တချို့ဘွယ်ဩသဆယ်တန်းအောင်ပြီးမယ်အလုံးမရှိတာတွေအများကြီးဖြစ်နေတယ်အဲ့တော့ဒီလူငယ်တွေကတချို့ကြတော့လည်းမျိုးမျိုးပေါ့ဗျာဒီဘက်ဒေသတွေမှာဩသလေသွားပြီးမူရစီဝါတွေဆွဲသွားတဲ့လူငယ်တွေလည်းရှိတာပေါ့အဲအဲ့လိုအပိုင်းတွေတော့တော်တော်များများတွေ့ရတယ်ဗျာမူရစီဝါပေါ်လာအဲရှိပါတယ်ခင်ဗျာဒီဘက်ကဒေသတိုင်းလိုလိုပါပဲမူရစီဝါတော့မြန်မာနိုင်ငံမှာကြီးလဲနေဆိုရင်တော့ကျွန်တော်တို့ဒီနေဆက်မှာပြောပါနဲ့ဟုတ်ပြီမမာတွေတော့မှနေလားငါလားဖြစ်နေတဲ့ဟာဆိုတော့ကျွန်တော်နေဆက်ဒီမှာပို့ပြီးထိန်းချုပ်လို့မရပါဘူးဒါတွေကဒီအစိုးရပြောင်းလဲမှာဟောဘာကြီးပြောင်းလဲသွားပြီအဲပြောင်းလဲသွားတယ်ဆိုတာကတော့ဟိုပါအထူးခြားခြားပြောင်းလဲသွားတယ်ဆိုတာတော့လည်းပဲကျွန်တော်အားကြီးတော့မတွေ့ရသေးပေါ့ဗျာသူတော့လည်းပဲဟိုကျွန်တော်ဒီရောက်လာတဲ့အခါမှာပေါ့နော်ကျွန်တော်ပင်ရှင်ယူပြီးတော့မြို့လေးဝင်လာတဲ့အခါမှာအရင်ကတော့ဒီတတ်တိုင်တွေကတော့ကျွန်တော်ကျွန်းတိုင်လေးတွေနေပေါ့နော်အဲ
ตัดตัดได้เลยอยู่เนี่ยบ่อกุศลของกรีตไตเนี่ยดูแต่ละบีลามีได้จังเราเปลี่ยนเลยตัวบีเนาะลางลีดีบ่เนาะกรีตลางลีดีจังเราเปลี่ยนเลยตัวบีเนาะลางลีดีบ่เนาะชูเนี่ยมันยินว่าเราโหจังเราตีมาแข่งมาขั้นชาลีเนี่ยกูรอเลยตราลีบ้านเนี่ยเพลียเลยตราลีโดนตัวเดียวละบ้านเปลี่ยนเลยละบ้านเนี่ยนั่งงานกระเด็นสั่งเสียงเลยเพื่อในงานเนี่ยที่มาปิวระคาจาร์เสียงกระเด็นจังเราเสียงบ่มากระเด็นตัวยากของยามเนี่ย ถ้าเป็นแม่ลูกจันทร์เราดีเซียวมาลูกอ่ะเดซีว่าเราดีในงานเราทำมาเป็นลูกนะสังอาเกรียนสังเพื่อจะด้วยจอมลูกนะสังอาเกรียนสาด้วยไปซีว่าทบมุยาชีเดบ่เนาะอันนี้พอมาจันทร์เราดีดีตากันปีดูเรียแต่แกลัวอะไรซีว่าพี่ว่าไม่ยาชีเดด้วยจอมลูกแค่คือคุโรชีว่าเลยกูจันทร์เราคนอาจารย์บอกเลยว่าเกรียนนะสังอาเกรียนสุดเลยว่าต้องใช้มุยากันว่าที่ยังอาเซ็ปเนี่ยจะสุดเราสังอาเกรียนสังที่ยังอาเซ็ปเนี่ยบ้าจันทร์เราต้องใช้ จะเนี่ยนี่บาร์เราชีวิตวะเนาะไอ้เจ้าโมจันรู้ดีมาลู่อันนี้แหละเสียวันเนี่ยไปแต่บีรอกระเด็นนี่เนี่ยเท่าแบบมุกมาปีเว้นเนี่ยลู่อันเดียมีเบียนในท้ายลู่อันเจ็บออกมามุดีบีรอจันรู้เท่าแบบปีไหนจันรู้อยู่ในปูบีรอเส้นปีต้อนไหนนะสุดเลยเจ้าจันรู้เจ้าจ้าจันรู้ยังวันนี้ท่านอาจารย์ว่าเส้นบ่อนี่เนี่ยนะสังอาเกรียนสาวไปปีเลยวะเนาะตัวเยอะเสียวเท่าแบบมุกว่าเราด่าเสียวเนี่ยคนอะไรอะไรไปยาระบ่ เดี๋ยวนี้ตัดชีเลยสูรุษีเนาะไม่ว่าพอเตี้ยงาเจลอดอ่ะชีวาร์เตี้ยงาเจจ่อเตี้ยชอบเสพบ่อะไรแบบตัวอะไรอย่างนี้ดีกว่าดีไปซาตานปุ่นเลยเป็นเรื่องการนี้เป็นอะไรเนี่ยเดี๋ยวไปก็ตัวแม่เมียก็รอจันทร์รู้ที่ว่าพอผมว่าพี่ยาส่วนเราต้องจีบบ่เนาะเดี๋ยวนี้ก็การเนี่ยเตะเลยถ้าไปก็ส่วนเราที่ตัดชีเลยกันนี่ก็เตะเลยพอไม่เตะจบโอเคไม่เตะจบ ยูเรียเนี่ยนี่เดี๋ยวหลังก็เราจะโน้ตดีกว่าเลเซอร์นั่นไม่ร้องสีบาร์เลยยังน้องก็เราอะไรอยู่เราตัวว่าพอพูดอะไรไปเดี๋ยวนะก็คือเราพอมาพูดถ้าเรื่องตัวจำมือจะโน้ตดีมาเลยโอ้กงสีนุ่งนี่บ่เนาะไม่ได้ติดไม่แน่จะโน้ตว่าเต้นอะไรก็จะตัวอย่างไรอันที่การเราบาร์โซบีบีวันละยังพูดไม่ได้เนาะผมรู้สีกาลามาบ่เนาะผมรู้จะโน้ตดีไปกันนี่ก็มาบีบีโอเชียงใหม่ส่วนใหญ่กิโลเมตร ว่าบอกที่เราเวชีแล้วเนาะถ้าชิลิเบกันนี่ประตัวไม่สวยกิโลเมตรเลี้ยเราที่ตัวอะไรไอ้เราโอ้กงจ้าเสียเยอะขี้กว่าเวียที่เบก้าปูเส้นผีเลยไอ้เราท้ายอะไรท้ายอะไรลาปูไม่สวยจนเราดีเราเอาบ่เนาะเราเอามาพิสูจน์ปูไม่เราก็พิบิวานี่จะเสียกูมาคงสิกูตายเอาไว้เลยเล่าลาไม่สวยเนาะถ้าไม่ตรงอ่ะถ้าต้องยิบประตัวเลยเส้นผีเลยถ้าชิลิไม่ใช่ถ้าชิลิประตัวเลยเส้นผีเลยด้วย ถ้าส่งเจ็บเนี่ยเราเพี้ยนอะไรนะบ่เนาะส่งเจ็บตัวส่งเจ็บเพี้ยนตัวไหมโอเคโอเคอะไรบุ้งแล้วส่งเนี่ยส่งเนี่ยเพี้ยนตัวอะไรด้วยแต่กงสีสีเส้นมือไปมาเลยปูเราเก่าละไหมลูกจันทร์เราเมียเลยกงสีสีเส้นมือเก่าละมาไปเลยจันทร์เราดีตากันเนี่ยสาวนี่ปีเลยไหมเราก็น่าหูจันทร์เนี่ยหูโยบายเสียงผมอยู่ตัวเดิมหมดเลย ที่นอกจากนี้ปลาละมาบ่เนาะอะไรเราจะนั่งรู้อันนี้นะบ่เนาะเพียงนั้นเราบีบวันไลน์อยู่ห้วยเสจนะบ่ก็น่าอุดยังเอาเชื่อมาตัวรูปว่าเราลงจุ้ยลงจุ้ยด้วยลงจุ้ยเราจะนู้นแต่ในงานลงมาเต็มปีอะไรลูกตัวกูจะเรียนอะไรเต็มปีอะไรที่เนี่ยมีเช่นนี้เวลาเอาบุตรศิษย์เด็กพ่อเลยขนาดขนาดลาเลยทุกตัวเลยว่าลงจุ้ยจ้องปีอะไรบ่เนาะนี่ละในลงจุ้ยจ้องปีอะไรตอนในงานลงมาลงจุ้ยมัวไปเนี่ยมันไม่ใช่ ก็เป็นเลยเพียงแต่แม้จะโน้ตดีตามมาสิเพียงตามมาสิเดียวสิเพียงตามมาสิเดียวดีแล้วยังเพื่อนอะไรเนาะกางละไม่รู้เราทำยังไงเราที่ว่าที่ที่เขาเต้นเสร็จไปเกะแล้วก็ชามีเนี่ยชิบไปมาโต๊ะชายงงกันนี่อะไรดีตากันที่เราเดียวเย่ตุบลูโลกันนี่เลยสุราลีกูเต้นเสร็จไปเกะแล้วชิบอะไรน้องละแม่สิ่งนี้มาเลยมาไหนเงี้ยเนี่ยพี่อะดีตาดีดีก็ตุนิวบัวลีกูเต้นเสร็จไปมาชิบอะไรจำยูตัวเลยมา